တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animus Anime ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဆက်ပြီးမဲ့ Anime ကတော့ Jujutsu Kaisen Season 2ရဲ့ Episode 4ပဲဖြစ်ပါတယ်ကဲတူလဲမင်းဘာလို့ဒီကိုရောက်နေတာလဲဘာလဲဟာမင်းပြောတာကိုသိပြီငါ Gojo ကိုနောက်ပွားပို့ပေးလိုက်ပြီဟုတ်လားတေဇန်ချိန်စာအစွဲနဲ့တိုက်ခိုက်လိုက်တယ်နဂါကဆွဲခေါ်သွားပြီးမှတနက်နေ့ပြန်ပြစ်လို့ကလိုက်ရတယ်။ကဲတူလဲအဲ့ကိုရှောက်သွားတော့သူ့ရဲ့ကျင်စာကောင်ပြောက်သွားလို့လှမ်းနေခဲ့ပြီးတူစီမသိသေးတာကိုတွေ့လိုက်ရတယ်။စိတ်ရှိပါကသူကဆက်ပြီးတမြင့်ထားတဲ့ခုနဲ့ကျဲသိန်းချိုင်းကိုအကာအကွယ်နဲ့ဖျောက်ထားတယ်။အဲ့တော့အဝင်ဝမှာအဆောင်ချထားစရာမလိုဘူး။မင်းလည်းတကားဘက်မှာရှိလဲဆိုတာကိုသိမှာပါ။ဒီနေ့ကျတော့ပညာရှင်တွေကအလုရှုပ်နေတယ်လေ။နောက်ပြီးဂျီဆုကျောင်းမှာလည်းပဇွန်ကောင်းနေနဲ့ပြည်နေတော့ဒစ်လက်နေတာပေါ့။ငါမှကျင်းစာအစွမ်းမရှိပေမဲ့ငါတော့ကြိုက်တယ်။တခုရှိတာကငါကကျင်းစာပစ္စည်းတွေကိုတုံးလိုက်ရင်ကျင်းစာအစွမ်းတွေကိုရသွားတတ်တယ်။ကဲတူလည်းလက်တနက်နဲ့ပြစ်လိုက်ပေမဲ့တူကြီးကရှောင်လိုက်တယ်။ပြောနေတာမပြီးသေးဘူးကွ။တွေ့လား။ငါမှကျင်းစာပစ္စည်းတွေကိုတင်လို့ရတဲ့ကျင်းစာတဲ့ဝိညာဉ်ရှိတယ်။အများအဖြစ်တော့ငါရဲ့ပစ္စည်းတွေကိုအဲ့မှာတင်ထားတယ်လေ။မင်းရောပြောစရာမရှိတော့ဘူးလား။တူကြီးလည်းကျင်းစာတဲ့ကောင်ကိုအန်ထုတ်လိုက်ကအကောင်ကကြီးလာခဲ့တယ်။ငါကကျင်းစာတဲ့ကောင်ကိုအစာရင်ထဲမှာတင်ထားတာလေ။အဲ့တော့မမြင်ရတော့ဘူးပေါ့။အဲ့ဒါနဲ့ပဲငါကကျင်းစာပစ္စည်းတွေကိုတည့်ရင်းနဲ့အကာအရန်တွေကိုကြော်ဖြတ်ခဲ့တာပေါ့။ကိုချိုကိုလှည့်လိုက်ပြန်တိုက်လိုက်နိုင်တာကငါမှကျင်းစာဆွမ်းမရှိလို့ပေါ့အစက Star Plasma Vessel ကိုအရင်ရှော့မလို့ပဲကိုချိုရှိနေတော့အနေရများတယ်လေခမားတော်လိုက်တော့မင်းမကောင်းငင်စာချုပ်ရှိတော့တခြားပညာရှင်ထက်တောင်ကျန်းနေမလားငါသိချင်တာကဘယ်တကားကနေဒီကိုရောက်လာမယ်ဆိုတာကိုသိနေတာလေငါတို့ဘာတက်တိမ်မှလည်းမထားခဲ့ပါဘူးအနည်းဆုံးတော့မင်းတို့ရဲ့အနံ့နေခြေရာတွေကိုထားခဲ့တာပဲလေငါကအာယုံခံနိုင်စွမ်းကောင်းတော့သိတာပေါ့ဒါနဲ့အဝင်ဝါကမင်းကလေးကတူလားတေးပြီပေါ့ငါတို့သူ့ကိုစောက်ကျူဆိုင်မနေဘူးကံကောင်းရင်တော့မတေးတော့ဘူးပေါ့ဟုတ်လားမင်းလည်းတေးလိုက်တော့သူ့ရဲ့ကျင်းစာနဲ့ကားနဲ့တိုက်ခိုက်လိုက်တယ်အဲ့နောက်ကျင်းစာရီနဲ့ဇနိုက်ပြစ်နေခဲကတူချီကတော့ခုခံနေပြီကဲတူလည်းကျင်းစာကောင်ချီနဲ့ထတ်တိုက်ခိုက်တယ်တူချီလည်းကဲတူတက်ခိုက်တာတွေကိုရှောင်ရင်းနဲ့နှကားကိုပိုင်းလိုက်တယ်ဟာအကျဉ်းဆုံးဆိုတဲ့ရောင်သွန်နှကားကိုတော့တက်လိုက်ပါလားတူချီရောက်လာပြီးကျင်းစာချဲ့လက်ချင်းပဲတိတ်မကျမ်းပါလားအဆောင်ကပြုတ်ကျနေကရုပ်ရည်နယ်ပယ်ထဲကိုရောက်သွားတာကိုတူချီလည်းသတိထားမိသွားပြီးကျင်းစာကောင်ကဟဲ့ငါလာလာလို့မေးလိုက်တယ်ဒေးရုံနဲ့ကောင်ပဲသူ့ရဲ့နယ်ပယ်ထဲမှာလီလာတွေမေးပြီးကောင်းစားနေတယ်မင်းကငါရဲ့အကြိုက်မဟုတ်ဘူးကျင်းစာကောင်ဖြတ်လိုက်လို့ပြက်ကုန်ပြီးတူချီလည်းအခြေအနေကိုသဘောပေါက်သွားတယ်ဆိုယူကောင်ကြီးနဲ့သူကဓာတ်နဲ့ပိုင်းလိုက်ကဆောက်ယူပြီးသွားပြီးခဲသူလည်းသူ့ရဲ့ကျင်းစာချဲလဲနိုင်တဲ့အစွမ်းနဲ့ကျင်းစာကောင်ကိုယူဖို့လုပ်လိုက်ပြီးဆုပ်လိုက်တော့ဓာတ်လိုက်သွားလို့လှမ်းသွားခဲ့ကအဲ့မှာတူချီကရှယ်ပိုင်းပေးလိုက်ရင်းနဲ့ကန်လိုက်တယ်ဆောင်လဲအကူပြုတ်ကျသွားပြီးမင်းကိုအယံမလုပ်ထားပါဘူးကွာမင်းသားရှင်နီဂါမီအုံပြုတ်သူဆိုရင်တော့တတ်ရလိမ့်မယ်ဒါပေမဲ့မင်းကချိန်စာချဲလဲတဲ့သူဆိုတော့မင်းသိရင်မင်းယူခဲ့တဲ့ချိန်စာကောင်တွေကဘာတွေဖြစ်မလဲဆိုတာကိုမသိနိုင်ဘူးအဲ့တော့အာယုံမနောက်အောင်လို့အပြက်ရှင်းခဲ့လိုက်မယ်မင်းတို့လိုမျိုးရိုးနဲ့ကျန်တဲ့ကောင်တွေကငါ့လိုချိန်စာဆွမ်းမရှိတဲ့သူကိုရှုံးရတယ်လေလားတူကြီးလဲငါသားကိုမကင်မင်လို့နာမည်ပေးထားတယ်နောက်တစ်ခါမှတော့ကျဲပါတာရင်ခိုင်းရဲ့ဌာနချုပ်မှာခုံနဲ့တူကြီးလို့ရှိနေကအခင်းခင်းမီးသွားတော့ရီကိုရဲ့အလောင်းကိုချလိုက်တယ်ဟုတ်တယ်သူမပဲအဖွဲ့ဒါရိုက်တာရှီကီရူကတော့မင်းတို့ကိုဘောနပ်စ်မှပေးမယ်ကွာဖောင်နာကိုကျေးဇူးတင်ပါတယ်သူကဖောင်နာမဟုတ်ဘူးမင်းကငါတို့ကိုအများကြီးကူညီခဲ့လို့ကွန်ပလိန်အောင်တက်မယ်လို့ထင်နေတာငါမင်းတို့ကိုလှုပ်ချန်ဖို့ငါထားသေးတယ်ကြာရှုံးမယ်လို့ထင်ခဲ့တာပေါ့ကွာငါတို့ကျဲဘာသာရေးအဖွဲ့ကိုနာရာခင်မခနဲ့ကတည်ဆောင်ခဲ့တာကွာနောက်ပိုင်းကျတော့ဂျူဂျစ်စုပညာရှင်တွေနဲ့ဘာသာရေးအဖွဲ့စည်းတွေကမတည့်ကြတော့ဘူးပေါ့အဲ့လိုအခြေအနေမျိုးကငါတို့ရဲ့ခက်တဲ့ကျဲဘာသာရေးအဖွဲ့စည်းကိုဖြစ်ပေါ်လာစေတယ်ဂျူဂျစ်စုပညာရှင်တွေဟာဥပဒေအထက်မှာခန်းစားခွင့်နဲ့အများကြီးရထားပေမဲ့တာမန်လူတွေကတော့အဲ့လိုမရအောင်ပြိပင်ထားကြတယ်နောက်ဆုံးတော့လည်းအချိန်ကျလာပြီးရီကိုရဲ့အလောင်းကိုထုတ်ပြီးအခန်းထဲကိုထည့်ဖို့လုပ်တယ်ခွန်လည်းတန်ကန်သာထင်းချုံမှုကလွတ်သွားရင်လူအဖွဲ့စည်းကပျက်စီးသွားလိမ့်မယ်အဲ့တော့လေဖြစ်ချင်တာဖြစ်ပေါ်လို့ပြောရင်းနဲ့အခန်းထဲကိုဝင်သွားတယ်တူချီတို့လည်းအဲ့လူကိုပြောင်နေလိုက်တယ်စုံဝင်ထုတ်ပြီးပြန်ထွက်လာတော့ဒါနဲ့မင်းအိမ်မော်ကောင်မလေးကိုဘာလို့မတက်လိုက်တာလဲသူမကိုအဝေးတနေရာကိုခေါ်သွားပြီးတက်လိုက်ပါဆိုနေငါလည်းမင်းဖာရီစီစဉ်နေမှမသိတာနောက်ပြီးမင်းကငါစီစဉ်ထားတာတွေကိုမလုပ်ဘဲနဲ့မင်းလုချင်တာကိုပဲလုပ်နေတာလေကဲအလုပ်တော့ပြီးသွားပြီငါတို့ဝါဒီသွားဆွဲရအောင်မင်းရဲ့ဖောက်တဲ့တွေနဲ့စားတဲ့ဆန်ကိုခေါ်သွားပြီးနေပါကွာမင်းကအိတ်ဆိုင်မဲ့ကောင်မဟုတ်တာငါမင်းနဲ့အလုပ်ဒါမှမဟုတ်ရင်ငရဲမှပဲတွေ့ဖို့ဆုံးဖြတ်ထားတယ်။အဲနောက်မှာတော့တူချီလည်းပြန်လာရင်းနဲ့နေရောင်ကလည်းဆုလိုက်တာကွာ။ဘာလဲဟာဂိုးဂျူလား။ကိုလူမတွေ့ရတာကြပြီ။တကယ်ကြီးလားဟာ။ဒါဘောကွာအမားကြီးကိုပြလိုက်တော့ဟာ။ပြောင်းပြန်ချိန်စာပဲ။မှန်လိုက်တာကွာ။မင်းငါလည်းဘင်းကိုထိုးလိုက်တုန်းကပြန်မတိုက်ပဲနဲ့ပြောင်းပြန်ချိန်စာမှာပဲငါရဲ့အစွမ်းကိုဆုထားလိုက်တာ။ချိန်စာအစွမ်းကအနှုတ်စွမ်းရင်ပဲ။အဲ့ဒါကခန္ဓာကိုယ်ကိုပြန်ကောင်းသွားစေပေမဲ့မကူတာနိုင်သေးဘူး။အပေါင်းစွမ်းရင်ဖန်တီးဖို့အနှုတ်စွမ်းရင်ထည့်လိုက်တာပဲလေ။အဲ့ဒါကပြောင်းပြန်ချိန်စာပဲ။လုံးရတာကတအားလွယ်တယ်။မေးပေးနံမရင်းလာရှင်းနေတယ်။ပြန်လာရင်းနဲ့ယူသွားပြီလားမသိ။ငါတေကနီးမှချိန်စာအစွမ်းရင်အနှစ်သာရကိုခံစားနိုင်သွားခဲ့တယ်။မင်းရှုံးသွားတဲ့အကြောင်းကငါခေါင်းကိုမဖြတ်ခဲ့လို့ပဲ။နောက်ပြီးမင်းရဲ့ချိန်စာလက်နက်နဲ့ငါရဲ့ခေါင်းကိုမထိုးလိုက်တာကလည်းပါတာပေါ့။ရှုံးတယ်ဟုတ်လား။အခုမှပွဲစမှာကွ။ဆိုးသနာ။ဆိုးကမနာ။တူချီလက်ဆက်နေတိုက်ခိုက်တော့တယ်။တိုက်ခိုက်မှုတွေကိုရှောင်ရင်းနဲ့ချိန်စာအစွမ်းနဲ့ပြန်ပစ်တယ်။
術式反転。あかん。တို့ကြည့်လေတန်ရရသွားပြီမဲ့အကျော်ရှော့ရင်နဲ့ကိုကျွရဲ့အစွမ်းလေးကိုပြန်ရတုံးတက်နေခဲ့ကကောင်းကင်လန်ကိုချိန်စာကျိုးနဲ့ချိတ်ဆက်လိုက်ပြီးတိုက်ခိုက်ဖို့လုပ်လိုက်တယ်။ရပါတယ်။ငါမင်းကိုတတ်မယ်ကိုကျွ။တိုက်ခိုက်မှုတွေကိုရှောင်ပြရင်းနဲ့ရီကိုကိုတောင်းပန်နေခဲ့ကကမာကြီးအလှတရားကိုခန်းစားနေခဲ့တယ်။ကိုကျွလည်းကဘာမှာငါတယောက်တည်းကသာအမြင့်မြတ်ဆုံးဆိုပြီးဟစ်ချွေးနေခဲ့တယ်။တူချီပြစ်လိုက်တာတွေကိုတားလိုက်ရင်းနဲ့ကိုကျွလည်းမျိုးရိုးစင်ဆက်အသုံးပြုခဲ့တဲ့နီးပညာကိုရခဲ့တဲ့ကောင်းကျိုးကအသုံးပြုနေရှိနေတယ်ဆိုတာပဲ။သတင်းဆိုးကပေါက်ကြားတာပဲ။သူကဇန်နေအဖွဲကဆိုတော့အကန့်အသတ်မဲ့နီးပညာကိုအများကြီးသိထားတယ်။ဒါပေမဲ့ဒီနီးပညာကိုတော့ကိုကျွဖွဲတဲ့ကလူနေဆုလောက်ပဲသိကြတယ်။အဲမှာကိုကျွလည်းသူ့ရဲ့နီးပညာနဲ့ပြစ်လိုက်တယ်။京式紫。တခုခုတော့လွဲသွားပြီဒါပေမဲ့အခုတင်နိုးလာတဲ့အကန့်အသတ်မဲ့နီးပညာသုံးတဲ့သူက9ရက်ရှိမှသူကအခုခေတ်ရဲ့အကျဉ်းဆုံးနီးပညာရှင်အောင်ဖြစ်နိုင်တယ်ဒါပေမဲ့သူငါ့ကိုထူထောက်လာတာကိုမြင်ချင်တယ်ဂျူဂျစ်ဆုကဘာရဲ့အမြင့်ဆုံးအဆင့်ကိုလည်းငါရောက်ချင်တယ်ပြီးတော့ဇန်နင်ကလန်ကိုရောပဲပေါ့တူချီလည်းတန်ရကြီးကြဲရပြီးတေခါနေဖြစ်နေကသူ့မိမနဲ့သူ့သားကိုမြင်ရောက်နေခဲ့တယ်ဂိုချိုဆင်းလာပြီးဘာပြောခက်ချင်သေးလဲသူ့သားကိုပြန်မြင်ရောက်ရင်းနဲ့နောက်3နှစ်လောက်နေရင်ငါသားကဇန်နင်ဖွဲ့စည်းကိုကြောင်းစားခံရလိမ့်မယ်သူ့ကိုစောင့်ရှောက်ပေးပါလို့ပြောရင်းသိသွားခဲ့တယ်ညနေရောက်တော့တူချီရဲ့ချိန်စာကောင်ကခဲသူစီကိုရောက်သွားပြီးဖတ်ထားပေးဖို့ပြောလိုက်တယ်။အဲနောက်မှာတော့သူလည်းမြေရောက်ခန်းထဲကိုတကားဖွင့်ဝင်လိုက်တော့ဂိုချိုကဂရီကိုရဲ့အလံကိုတည်လာတာကိုလူအများကြီးကလက်ခုပ်တီးနေကြတယ်။မင်းနောက်ကျတယ်နော်။ငါမဲမြန်နေတာလား။ရှိုးကိုကိုတွေးခဲ့တာလား။အေးငါ့ကိုသူကူးသွားပေးခဲ့တာပဲ။ခဲသူဒီကောင်တွေကိုတတ်လိုက်ရမလား။မလုပ်ပါနဲ့ကွာ။သူတို့ကတာမန်ယုံကြည်သူတွေပဲ။ငါတို့အကြောင်းကိုသိတဲ့သူတွေကထပ်ပြေးကုန်ကြပြီ။မကြခင်မှာသူတို့အဖွဲ့လည်းပြက်စီးသွားလိမ့်မယ်။အဲ့ဒါကတကယ်လို့လို့လား။ခဲသူလည်းဆုံးမြတ်ချက်ချလိုက်ပြီးဒါရီကဂျူဂျစ်စုပညာရှင်အတွက်အရန်ရေးကြီးတာပေါ့။အဆုံးနှစ်ချက်ချုပ်ပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။